တစ်ခုတည်ဆောက်တဲ့အခါတရားစွဲဆိုတဲ့နိုင်ငံနဲ့တရားလိုနိုင်ငံပေါ့နော်တရားလိုနိုင်ငံနဲ့စွဲဆိုခံရတဲ့နိုင်ငံဟာဆက်ဆက်မှုမရှိတဲ့နိုင်ငံဖြစ်ရတယ်အဲ့ဒါဘာကိုပြောချင်တာလဲဆိုရင်ဖမို့တို့အခုဂမ်ဘီယာနိုင်ငံကဂျီနိုဆိုက်ရိုးညာတွေကိုလူမျိုးတုံးတပ်ဖြတ်မှုနဲ့မြန်မာနိုင်ငံကိုစစ်ကောင်စီကိုအချက်၄ချက်နဲ့တရားစွဲတယ်မြန်မာနိုင်ငံတော်ကိုအချက်၃ချက်စုစုပေါင်း8ချက်နဲ့တရားစွဲတယ်အဲ့ဒါဖုံးဖုံးတို့ပြည်သူတွေကပြောကြတယ်အာဂမ်ဘီယာနိုင်ငံဆိုတာငါတို့ကြားတော့မကြားဘူးကွာငါတို့မကြားဘူးတဲ့ဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကိုတရားစွဲတယ်ဆိုတော့ဟာသာတော့ဟာသာကြီးပဲလို့ပြောခဲ့ကြတယ်အမှန်တော့အဲ့ဒါဟာသာမဟုတ်ဒါဟာလုံထုံးလုံနီးတစ်ခုဖြစ်တယ်ဘလို့လုံထုံးလုံနီးလဲဆိုရင်ဖမုံတို့ဂမ်ဘီယာနိုင်ငံနဲ့ဖမုံတို့မြန်မာနိုင်ငံဆက်ဆက်မှုလုံးဝမရှိဘူးအဲလိုဆက်ဆက်မှုမရှိတဲ့နိုင်ငံကိုတရားစွဲခိုင်းရပါတယ်ရိုဟင်ဂျာတွေဆိုတာမူဆလင်ဘာသာထဲမှာပါတယ်မူဆလင်လူမျိုးထဲမှာပါတယ်ဆိုတော့တကယ်အဲ့ဒီရိုဟင်ဂျာတွေကိုလူမျိုးတုံးတက်ဖြတ်တာကိုခံစားရတဲ့နိုင်ငံတွေကမလေးရှားတို့အင်ဒိုနီးရှားတို့ဘင်္ဂလားဒေ့ရှ်တို့ကအရန်ခံစားရတာသူတို့တွေကမကြိုက်ဘူးဒါပေမဲ့မလေးရှားဆိုတာကဖမုံတို့မြန်မာနိုင်ငံနဲ့အာဆီယံနိုင်ငံဖြစ်တယ်စီးပွားရေးလုပ်နေရတဲ့နိုင်ငံဖြစ်တယ်သူတို့အနေနဲ့မျက်နှာအပြက်ခံပြီးတော့တရားစွဲလို့မရဘူးဘင်္ဂလားဒေ့ရှ်နိုင်ငံဆိုတာလည်းမြန်မာနိုင်ငံအိမ်နီးချင်းနိုင်ငံဖြစ်တယ်သူတို့ကမြန်မာနိုင်ငံကိုမျက်နှာအပြက်ခံပြီးတရားစွဲလို့မကောင်းဘူးနိုင်ငံအိမ်နီးချင်းနိုင်ငံအနေနဲ့မျက်နှာနာတာပေါ့ဗျာတရားစွဲလိုက်တရားစွဲလို့မကောင်းဘူးအင်ဒိုနီးရှားနိုင်ငံအနေနဲ့လည်းပဲမြန်မာနိုင်ငံနဲ့အိမ်နီးနိုင်ငံလည်းဖြစ်တယ်အာဆီယံအဖွဲ့ဝင်နိုင်ငံလည်းဖြစ်တယ်သူတို့အနေနဲ့တရားစွဲလိုက်မယ်ဆိုရင်လည်းပဲနိုင်ငံအိမ်နီးချင်းနိုင်ငံအနေနဲ့မျက်နှာနာစရာတွေဖြစ်တယ်မကောင်းဘူးအဲ့လိုမကောင်းတဲ့အတွက်ကြောင့်တို့ဟာမြန်မာနိုင်ငံနဲ့ဆက်ဆက်မှုမရှိတဲ့လုံးဝကိုမျက်နှာနာစရာမရှိတဲ့နိုင်ငံတနိုင်ငံကိုတရားစွဲခိုင်းရပါတယ်တရားစွဲခိုင်းရပါတယ်မြန်မာနိုင်ငံနဲ့ဂမ်ဘီယာနိုင်ငံနဲ့ဘာမှမဆိုင်ဘူးအဲ့ဒီဘာမှမဆိုင်လို့ကိုတရားစွဲခိုင်းတာဘယ်သူကစွဲခိုင်းတာလဲဆိုရင်မလေးရှားတို့အင်ဒိုနီးရှားတို့ဘင်္ဂလားဒေ့ရှ်တို့ကအဓိကတရားစွဲခိုင်းတာဖြစ်တယ်။ဘာကြောင့်လဲ။သူတို့ကိုယ်တိုင်တရားစွဲရင်အိမ်နီးချင်းနိုင်ငံတွေလည်းဖြစ်တယ်။အာဆီယံနိုင်ငံတွေလည်းဖြစ်တဲ့အတွက်ကြောင့်မျက်နှာနာစရာတွေရှိတယ်။ဒါကြောင့်သူတို့မလုပ်ရမကောင်းဘူးပေါ့ဗျာ။မကောင်းဘူးပေါ့။အဲဒီလိုမကောင်းတဲ့အတွက်ကြောင့်သူတို့ဟာမြန်မာနိုင်ငံနဲ့ဘာမှမပတ်သက်တဲ့စီးပွားရေးလည်းမပတ်သက်ဘူး။တန်ရေးတမန်ရေးလည်းမပတ်သက်ဘူး။ဘာဆိုဘာမှမပတ်သက်တဲ့နိုင်ငံတစ်ခုကိုတရားစွဲခိုင်းရတယ်သူ့ရဲ့ကောင်းကျိုးကဘာလဲဆိုရင်မျက်နှာနာစရာမရှိဘူးပေါ့ဒါကြောင့်ဖဖို့တို့အမှုတစ်ခုတည်ဆောက်တဲ့အချိန်မှာအဲ့လိုမြန်မာနိုင်ငံနဲ့ဘာမှမပတ်သက်တဲ့ခက်ဝေးဝေးမှရှိတဲ့နိုင်ငံတကာနိုင်ငံကိုကမကထလုပ်ပြီးတရားစွဲရပါတယ်ဒါဖဖို့ကဘုသူဒ္ဓအနေနဲ့ပြောပြခြင်းမျိုးဖြစ်တယ်ဒါကြောင့်ဖဖို့တို့ဂမ်ဘီယာနိုင်ငံကိုအစ္စလာမစ်နိုင်ငံတွေကတရားစွဲခိုင်းရခြင်းဖြစ်တယ်။နောက်ဖမုံတို့အန်ဂျီအစိုးရကိုဂါဘတုဂါဘမန်ထောက်ခံတဲ့နိုင်ငံတွေကိုပဲကြည့်လိုက်။ဗြိတိန်နိုင်ငံ UK ပေါ့နော်။ဗြိတိန်နိုင်ငံဆိုရင်မြန်မာနိုင်ငံအရေးကိုတရားရဂိုင်းတို့အပြည့်ပါဝင်တယ်လှုပ်ဆောင်ပေးတယ်။ပြင်သစ်နိုင်ငံဆိုလည်းပဲအခုမကြမီအချိန်တွင်ဖုံဖုံတို့အောက်လွတ်တော်မှာရောအထက်လွတ်တော်မှာရော IMG အစိုးရကိုတရားဝင်အစိုးရဖြင့်အတိမတ်ပြုဖို့မြန်မာနိုင်ငံဒီမိုကရေစီပြန်လည်ဖော်ဆောင်ဖို့အလုံးမူကြမ်းတွေကတင်ပြီးပြီ။ဗြိတိန်မှာလည်းတင်ပြီးပြီ။ပြင်သစ်မှာလည်းတင်ပြီးပြီ။ဂျပန်မှာလည်းတင်ပြီးပြီ။ဂျပန်မှာလည်းတင်ပြီးပြီ။ဆိုတော့အဲ့ဒီဗြိတိန်တို့ပြင်သစ်တို့ကဘာကြောင့်မြန်မာနိုင်ငံရဲ့အရေးကိုတရားရဂန်တို့အပြည့်ဆောင်ရွက်နေရတာလဲဆိုရင်မြန်မာနိုင်ငံရဲ့ပြင်သစ်နယ်ပြင်သစ်ရဲကမြန်မာနိုင်ငံနဲ့ဘာမှတန်ကင်းတမန်ကင်းကြီးကြီးမားမားမရှိဘူးစီးပွားရေးလည်းကြီးကြီးမားမားမရှိဘူး
အမေရိကန်တို့ဩစတြေးလျတို့ကရှိတယ်စီးပွားရေးအရာမရှိပေမဲ့ဩစတြေးလျနိုင်ငံသားတယောက်အမေစုရဲ့စီးပွားရေးအကြံပေးရှောင်းတာနယ်ကိုဖမ်းဆီးထားတယ်ရှောင်းတာနယ်ကိုဖမ်းဆီးထားတယ်ပြီးတော့အမေရိကန်နိုင်ငံသားတွေကိုလည်းပဲစစ်ကောင်စီကဒဇာကန်လုပ်ပြီးတော့ဖမ်းဆီးထားတယ်ဒါကြောင့်ဩစတြေးလျတို့အမေရိကန်တို့ကမြန်မာနိုင်ငံကိုဒါရိုက်ပေါ်ပေါ်တင်တင်ကူညီလို့မရဘူးဒါကနိုင်ငံရေးတဘာဝပဲပေါ်ပေါ်တင်တင်ကူညီလို့မရဘူးအမေရိကန်နဲ့ဩစတြေးလျတို့နိုင်ငံတွေကမြန်မာနိုင်ငံကိုပေါ်ပေါ်တင်တင်ကူညီမယ်ဂျပန်နိုင်ငံကိုရီးယားနိုင်ငံလည်းပဲမြန်မာနိုင်ငံကိုပေါ်ပေါ်တင်တင်ကူညီလို့မရဂျပန်နိုင်ငံသားတယောက်ကိုဖမုန်းလို့မကြသေးမိကလွတ်လိုက်တာကြည့်လိုက်အဲ့ဒါပဲစစ်ကောင်စီကအဲ့လိုဂျပန်နိုင်ငံသားတွေကိုလည်းတစားကန်လုပ်ထားတယ်ဘဘလို့ကိုရီးယားဘန်ကိုလည်းပဲပြစ်သွားတာမြန်မာနိုင်ငံသူတယောက်တည်သွားတာပဲဘမုန်းတို့ပြည်သူတွေတည်တာပဲဒါလေဒါကြောင့်ကိုရီးယားနိုင်ငံသားတွေဂျပန်နိုင်ငံသားတွေဆိုတာမြန်မာနိုင်ငံထဲမှာအများကြီးဒါကြောင့်ကိုရီးယားတို့ဂျပန်တို့ဩစတြေးလျတို့အမေရိကန်တို့ဟာသူတို့နိုင်ငံသားတွေကိုဒဇာကန်လှုပ်ထားတဲ့အတွက်ကြောင့်မြန်မာနိုင်ငံရဲ့အရေးကိုပေါ်ပေါ်တင်တင်ပါဝင်လို့မရဘာဖြစ်လို့လဲသူတို့နိုင်ငံသားတွေကိုဖမ်းဆီးထားလို့သူတို့နိုင်ငံသားတွေကိုဒဇာကန်လှုပ်ထားလို့ဒါကြောင့်အမေရိကန်တို့ဂျပန်တို့တောင်ကိုရီးယားတို့ဩစတြေးလျတို့ကမြန်မာနိုင်ငံရဲ့အရေးကိုကူညီခြင်းတဲ့အတွက်ကြောင့်ဘာလုပ်ရသလဲဆိုရင်တစ်ဖက်လှည့်နဲ့နောက်ွယ်ကနေလှုပ်ရတယ်ဘလို့လှုပ်ရလဲဆိုရင်မြန်မာနိုင်ငံနဲ့ဆက်ဆက်မှုမရှိတဲ့မြန်မာနိုင်ငံစစ်ကောင်စီကလုံးဝမဖမ်းဆီးထားတဲ့နိုင်ငံတွေကိုအသုံးပြုရတယ်အဲ့ဒါဘယ်နိုင်ငံတွေလဲဆိုရင်ချက်သမရနိုင်ငံ UK နိုင်ငံပြင်သစ်နိုင်ငံဘာလို့ UK သားတွေမြန်မာနိုင်ငံမှာတိတ်မရှိဘူးပြင်သစ်သားတွေတိတ်မရှိဘူးချက်သမရနိုင်ငံသားတွေတိတ်မရှိဘူးစစ်ကောင်စီကလည်းဖမ်းရတာမရှိဘူးအဲ့ဒီလိုမရှိတဲ့ချက်သမရနိုင်ငံကိုအမေရိကန်တို့ဂျပန်တို့ဩစတြေးလျတို့တောင်ကိုရီးယားတို့က NG ဆိုရကိုညံ့ညံ့အတိမှန်ပြုခိုင်းတယ် UK တို့ကိုဖိအားတွေပေးခိုင်းတယ်ဆန့်ရှင်တွေလုပ်ခိုင်းတယ်ဘိုင်းခေါက်တွေလုပ်ခိုင်းတယ်ပြင်သစ်ကိုဆန့်ကျင်တွေလုပ်ခိုင်းတယ်ဘိုင်းခေါက်တယ်အဲ့ဒါတွေဟာအမေရိကန်တို့ဂျပန်တို့တောင်ကိုရီးယားတို့ဩစတြေးလျတို့ရဲ့ကူညီမှုတွေပဲဖြစ်တယ်သူတို့တွေကတိုက်ရိုက်ကူညီလို့မရတဲ့အတွက်ကြောင့်ဖုံဖုံတို့တဖက်လှည့်နဲ့ကူညီပေးနေတာဘသူကနာမည်ခံလဲဆိုရင် UK တို့ပြင်သစ်တို့ချက်သမရတို့ကနာမည်ခံတယ်ဒါကြောင့်ဖုံဖုံတို့သည်ချက်သမရနိုင်ငံက NG ကိုတရားဝင်အစိုးရအတိမတ်ပြုတယ် UK နိုင်ငံကတရားရကံတို့အပြစ်ကူညီနေတယ်ပြည်သစ်နိုင်ငံကကူညီနေတယ်ဆိုတာအမေရိကန်တို့တောင်ကိုရီးယားတို့ဩစတြေးလျတို့သူတို့ရဲ့စ조사မှုတွေကြောင့်ဖြစ်တယ်သူတို့တွေကနောက်ွယ်ကနေပြီးတော့မြန်မာနိုင်ငံအရေးကိုကြိုးကန်ပေးနေတာဖြစ်တယ်ဒါကြောင့်ဖဖို့တို့သည်တချို့အရာတွေကဓာတ်ရိုက်ဆောင်ရွက်လို့မရဘူးဒါနိုင်ငံရဲ့သဘောကဘာကြီးရဲ့နိုင်ငံရေးလှုပ်တဲ့သဘောတဘာဝလေးတွေဖြစ်တယ်အဲ့ဒီသဘောတဘာဝလေးတွေကိုပြည်သူတွေကိုနားလည်စေချင်တယ်သိစေချင်တယ်ဒါကြောင့်ဘဘူးတုဒအနေနဲ့ထည့်ပြောပေးတယ်ဒါကြောင့်ဖုံဖုံတို့ကဖေဖော်ဝါရီ1ရက်နေ့ကနေပြီးတော့အခုဇွန်လ20နဲ့5ရက်နေ့အထိຫນွေဦးဒေါ်လန်ရေးတွေကိုဖုံဖုံတို့လက်မလျှော့ဘဲနဲ့ခွန်အားအပြည့်နဲ့တော်လန်ကြတယ်အဲ့လိုတော်လန်ကြတဲ့အချိန်မှာဖုံဖုံတို့ပြည်သူတွေတထောင်ကျော်သိမ်းဆုံးခဲ့ပြီးတထောင်လောက်ဖမ်းဆီးခံပြီးအဲ့လိုဒုက္ခဒုက္ခရောက်နေတဲ့အချိန်မှာဖုံဖုံတို့ပြည်သူတွေကအာတူဘီကိုကူညီတောင်းခဲ့တယ်ကုလသမဂ္ဂ UN ကိုကူညီတောင်းခဲ့တယ်တောင်ကိုရီးယားဂျပန်ဩစတြေးလျအမေရိကန်ဥရောပသမဂ္ဂစတဲ့ကမ္ဘာအင်အားကြီးတဲ့နိုင်ငံကြီးတွေကိုကူညီတောင်းခဲ့ကြတယ်ဖုံဖုံတို့ပြည်သူတွေမေးလျော့နေတာလေးတစ်ခုရှိတယ်အဲ့ဒါလေးကိုဖုံဖုံကပြောပြခြင်းလို့ဘာမေးလျော့နေလဲဆိုရင်ဖုံဖုံတို့ကဒီ9လအတွင်းမှာကဘာကြီးကိုအကူအညီတောင်းခဲ့တယ်ငါတို့မြန်မာနိုင်ငံကိုကူညီပါငါတို့မြန်မာနိုင်ငံဒုက္ခရောက်နေပါတယ်ငါတို့မြန်မာနိုင်ငံကြီးတိတ်ကိုအကြမ်းဖက်ခံနေရပဲငါတို့ကိုကူညီပါလို့ပဲတောင်းဆိုခဲ့ကြတယ်ဖုံဖုံတို့မြန်မာနိုင်ငံသူပြည်သူပြည်သားတွေကကဘာကြီးကိုကြတော့ပြန်ပြီးကုညီဖို့မေ့နေခဲ့တယ်ကဘာကြီးဆိုတာဘယ်သူလဲအမေရိကန်ပဲဖြစ်တယ်ကဘာကြီးလို့ပြောရင်အမေရိကန်ပဲအမေရိကန်ကကဘာကြီးတစ်ခုလုံးကိုကင်ထားတာဂ
G7 မှာဆိုအမေရိကန်အဓိကဥရောပသမဂ္ဂမှာဆိုလည်းအမေရိကန်ကအဓိကကုလသမဂ္ဂ UN မှာဆိုလည်းအမေရိကန်ကအဓိကဒါကြောင့်ကမ္ဘာကြီးလို့ပြောရင်ဘာတူလဲဆိုရင်အမေရိကန်ပဲဒါကြောင့်ဘဘတို့ကကမ္ဘာကြီးကိုသာအကူအညီတောင်းနေကြတယ်ကမ္ဘာကြီးကိုပြန်ပြီးကူညီဖို့ကြတော့မေ့နေခဲ့ကြတယ်အဲ့ဒါဘာလဲဆိုရင်ဩစတြေးလျနိုင်ငံသားတယောက်ကိုဖမ်းဆီးထားတယ်အမေရိကန်နိုင်ငံသားတွေကိုဖမ်းဆီးထားတယ်အဲ့ဒါတွေကိုဖုံဖုံတို့လွတ်မြောက်ဖို့အတွက်ကမ်ပိန်းတွေလုပ်ရမယ်အမေရိကန်နိုင်ငံသားတွေလွတ်မြောက်ဖို့ဩစတြေးလျနိုင်ငံသားတွေလွတ်မြောက်ဖို့အတွက်ဖုံဖုံတို့ပြည်သူတွေကကမ်ပိန်းတွေလုပ်ပြီးတော့မှတောင်းဆိုရမယ်အဲ့ဒါတိတ်ကိုအရေးကြီးတယ်ဖုံဖုံတို့ပြည်သူတွေက9လအထိကဘာကြီးကိုပဲအကူအညီတောင်းတယ်ကိုဒုက္ခကိုပဲကိုမြင်တယ်ပေါ့နော်ကိုဒုက္ခကိုပဲကိုမြင်တယ်ကဘာကြီးကိုအကူအညီတောင်းတယ်ဒါကြောင့်ဖုံဖုံတို့ကလည်းကဘာကြီးကိုပြန်ပြီးတော့ကူညီပေးရမယ်ဘာတွေကူညီပေးရမလဲဆိုရင်ဩစတြေးလျနိုင်ငံသားတယောက်ကိုဖမ်းဆီးထားတယ်အမေရိကန်နိုင်ငံသားကိုဖမ်းဆီးထားတယ်အဲ့ဒီဖန်စီထားတဲ့အမေရိကန်နိုင်ငံသားဩစတြေးလျနိုင်ငံသားတွေကိုအမြန်ဆုံးလွတ်မြောက်ဖို့အတွက်ဖမုံတို့ကမ်ပိန်းတွေလုပ်ပေးရပါမယ်။စုတောင်းပွဲတွေလုပ်ပေးရပါမယ်။ဖမုံတို့ဆန္ဒပြသလိုအဲ့ဒီနိုင်ငံသားတွေကိုလွတ်ပေးဖို့အတွက်ဖမုံတို့ကြကြနနကိုကိုယ့်ရဲ့ပြည်သူတွေရဲ့ဆန္ဒကိုထုတ်ဖော်ရပါမယ်။အဲ့ဒါမှဖမုံတို့ပြည်သူတွေတရားမျှတမယ်တာဝန်ကြီးတယ်လို့ဖမုံကပြောချင်ပါတယ်ဒါကြောင့်ဖမုံတို့ကလည်းပြည်သူတွေကလည်းကဘာကြီးကိုပြန်ပြီးတော့ကူညီကြပါ။နောက်ဖမုံ ICC နဲ့ပတ်သက်တဲ့ပြည်တွင်းရေးပေါ့နော်။ဖမုံတို့အခုစစ်ကောင်စီကိုမကြမီအချိန်တွင်းမှာ ICJ ကထုတ်ကြေလွှာတွေတင်ခိုင်းမယ်အမိတ်ချမှတ်မယ်ပေါ့နော်။ဖမုံတို့ ICJ ကကြတော့ကဘာကြီးနဲ့ဖြစ်တဲ့ပြဿနာတွေကိုကင်တွယ်တဲ့ကဘာကြီးရဲ့ international တရားရုံးပေါ့သူက ICJ က genocide အမှုတွေကိုကိုင်တယ် ICC ကကြတော့ဖမုံတို့ပြည်တွင်းရေးတွေကိုကိုင်တယ်ပြည်တွင်းရေးဆိုတာကတော့အခုမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့အကြမ်းဖက်မှုတွေလူမျိုးတုံးတပ်ဖြတ်မှုတွေเนาะလူခွေချိုးဖောက်မှုတွေအဲ့ဒါတွေကိုပြည်တွင်းရေးလို့ခေါ်တယ်ကဘာကြီးရဲ့အရေးဆိုတာကတော့ဖမုံတို့မကြသိမိအချိန်ကရိုညာတွေကိုလူမျိုးတုံးတပ်ဖြတ်ခဲ့တာတို့ဖမုံတို့တိုင်းရင်းသားတွေကိုလူမျိုးတွေတတ်ဖြတ်ခဲ့တာတော့ဖမုံတို့မြန်မာတွေလေရှမ်းတို့မွန်တို့ရခိုင်တို့ချင်းတို့ကရင်တို့အဲ့ဒီလူမျိုးတွေကိုလည်းပဲစစ်ကောင်စီကနှစ်ပေါင်း30ကျော်လူမျိုးတွေတတ်ဖြတ်ခဲ့တယ်အဲ့ဒါတွေကိုကြတော့ကဘာကြီးရဲ့အရေးလို့ခေါ်ပါတယ်ဒါကြောင့်ဖမုံတို့ကဘာကြီးရဲ့အရေးကိုတော့ ICJ မှာတရားစွဲရတယ်ပြည်တွင်းရေးကိုကြတော့ ICC မှာတရားစွဲရပါတယ်မတူပါဘူးICJ မှာကတော့မကြခင်အချိန်မှာစစ်ကောင်စီကိုဖမုံတို့အမိတ်ချမှတ်တော့မှာပဲဖြစ်တယ်တရားဆုံးဖြတ်တော့မှာပဲဖြစ်တယ် ICC မှာကကြတော့ဖမုံတို့ဘယ်အခြေအနေရောက်နေပြီလဲဆိုတာနည်းနည်းလေးထည့်ပြောမယ်ဖမုံတို့စစ်တပ်ကို ICC မှာတရားစွဲဖို့တပ်တွေပေါင်း4သိန်းကျော်ရထားပြီးသွားပြီနော်အခုဖမုံတို့ဖေဖော်ဝါရီလတရားရုံးကနေပြီးတော့ဇွန်လ25ရက်အတွင်းမှာစစ်ကောင်စီကလူမျိုးတုံးတပ်ဖြတ်ခဲ့တယ်လူခွေးတွေချိုးပေါက်ခဲ့တယ်အကြမ်းဖက်ခဲ့တယ်အဲ့ဒီတပ်သေးတွေဟာဘလောက်တောင်ရှိလဲဆိုရင်တပ်သေးပေါင်း4သိန်းကျော်ရှိတယ်အဲ့ဒီတပ်သေးပေါင်း4သိန်းကျော်တဲကမှဖမုံတို့နိုင်ငံတကာစံချိန်စံညွှန်းတွေနဲ့ကန့်ညီတဲ့တိကျခိုင်မာတဲ့နိုင်ငံတကာစံညွှန်းစံချိန်စံညွှန်းအနေနဲ့ကန့်ညီတဲ့တိကျခိုင်မာတဲ့တပ်တွေ200လောက်ကိုပဲဖမုံတို့ ICC တရားရုံးမှာဒေါက်တာဆဆာတို့ကတင်သွင်းပြมาဖြစ်ပါတယ်ဖမုံအခုပြောတာကိုနားလည်တော့တယ်เนาะစစ်ကောင်စီကတပ်တွေပေါင်း4သိန်းကျော်ကျူးလွန်ခဲ့တယ်အဲ့ဒီတပ်တွေပေါင်း4သိန်းကျော်တဲကမှဖမုံတို့နိုင်ငံတကာစံချိန်စံညွှန်းအနေနဲ့ညီရဲတိကျခိုင်မာတဲ့တပ်တွေ200ကိုပဲယူပြီးတော့မှ ICC တရားရုံးမှာဒေါက်တာဆဆာတို့ကတင်သွင်းသွားမှာဖြစ်ပါတယ်